fashion မှာဆိုရင်လည်း rules တွေစည်းကမ်းတွေကအများကြီးရှိတယ်လို့ပြောကြရတယ်။ဒါပေမဲ့တကယ်တမ်းကျွန်တော်တို့ like လုပ်တင်တဲ့ like နာတင်တဲ့ rules တွေကဘယ်နှခုလောက်ရှိမယ်ထင်လဲပေါ့နော်။ကျွန်တော်တို့ကတော့ fashion rules တွေကများများဆဆတော့မရှိဘူး။တော့ခံယူထားတာဗျာဒီ style ဆိုတာကအခုကိုယုံကြည်မှုရှိအောင်ဝတ်တာပဲဖြစ်တင်တယ်ပေါ့နော်။အတူများပြောတဲ့နဲ့ကျွန်တော်မျက်စိမိတ်ပြီးတော့ like ပြီးလုပ်စီရမလို့ဘူး။တစ်ခါလေ rule တွေဆိုတာလေလိုအပ်လာရင်ကျွန်တော်တို့ချိုးဖောက်ဖြတ်တင်ပါတယ်။ဒါပေမဲ့ကျွန်တော်အမြဲလိုက်လုပ်လို့ရှိရ rules တစ်ခုတော့ရှိတယ်။အဲ့ဒါဘာလဲဆိုရင်ကျွန်တော်ရဲ့ဖက်နက်ကာလာနဲ့ကပတ်ကာလာကို match ဖြစ်အောင်တော့ဝတ်တာပါဗျာ။ဥပမာကျွန်တော်ကဒီဖက်နက်ကိုအမဲဝတ်ထားတယ်ဆိုရင်ကပတ်ကိုအမဲအောင်လိုက်ဝတ်လို့ရှိတယ်။အညူဆိုတော့အညူပေါ့ဗျာ။အဲ့မှာနည်းနည်းစားတယ်ဗျာထားပါတော့ကျွန်တော်တို့ဖက်နက်ကအပြာတို့ဘဝတို့အစိမ့်တို့ဝတ်မယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ကြမလဲပေါ့နော်ဘယ်လိုလုပ်လို့စင်တယ်လွယ်တယ်ကျွန်တော်တို့ရဲ့ outfit တစ်ခုဝင်ကာလာတုံးကိုကြည့်ပေါ့နော်ကျွန်တော်ရဲ့ outfit ကာလာကဒီ one ကာလာဖြစ်နေလားအဲတုံးဖြစ်နေတာပေါ့နော်အဲတုံးဖြစ်နေတယ်ဆိုရင်အညူရောင်ကိုဝတ်တင်တယ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ဒီ outfit ကာလာကအခုလိုမျိုးအဖြူတို့အမဲတို့အခဲတို့ပေါ့ neutral color တွေဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့အမဲရောင်ဝတ်တင်တယ်ပေါ့နော်ယောက်ျားလေးတယောက်မှာကပတ်ဘယ်နှခုလောက်ရှိတင်တယ်ဆိုရင်တော့အနည်းဆုံးကတော့2ခုလောက်ရှိတင်တယ်ပထမတစ်ခုကတော့အညူပထမတစ်ခုကအမဲပေါ့နော်ဒါပေမဲ့ကိုကအနှစ်ခုလုံးမွေးချင် budget trader ချင်းနဲ့ကျွန်တော်ကြောက်ရှိမှရှိတဲ့ဒီကပတ်လေးပေါ့နော်ဒီကပတ်လေးကိုဝယ်လို့ရတယ်ကပတ်ကဒီအညိုရောအမဲရောနှစ်ဖက်ပါတယ်ပေါ့နော် budget လေး trader ရဲ့ quality ကောင်းကပတ်လေးလိုချင်တယ်ဆိုရင်တော့ဒီကပတ်လေးကိုကြောက်ရှိမှမှာလို့ရတယ်